ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ Channel B ရနဲ့ပြန်လည်လို့ကြိုဆိုလိုက်ပါရစေ။ပရိသတ်တွင်အားလုံးအတွက်အခုတင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့ချစ်မမီးရဲ့မွေးနေ့မှာအဝေးကနေပြီးပတ်စံအထက်လိုက်နဲ့ surprise လုပ်ခဲ့တဲ့ဟန်လင်းအကြောင်းပဲဖြစ်ပါရစေ။ပရိသတ်ချင်းမော်ရီတယုံဆောင်ဟန်လင်းကတော့မျက်ခုံးထူထူနဲ့မင်္ဂလာတိုင်းကျွေးလောက်တဲ့ရုပ်ရည်ကိုပိုင်ဆိုင်ထားသူတစ်ယောက်ပဲဖြစ်ပါရစေ။ဟန်လင်းဟာအခုဆိုရင်သူရဲ့ချစ်သူမိတ်ကဲမေဦးနဲ့လက်ထပ်ထားပြီးဖြစ်ပြီးအမေရိကန်နိုင်ငံမှာနေထိုင်ကမော်ရယ်တယောက်ဖြစ်ဆက်လက်ရပ်တည်နေလျက်ရှိတာပဲဖြစ်ပါတယ်။မဖြစ်မနေအခြေအနေတွေကြောင့်နိုင်ငံရဲ့ချားမှာနေရပေမဲ့မိသားစုတွေကိုတော့အမြဲတမ်းအောက်မေ့နေလျက်ရှိတဲ့ဟန်လင်းဟာဒီကနေ့ကြားရောက်တဲ့သူရဲ့မိမိမွေးနေ့အတွက် surprise လုပ်ခဲ့တာကိုတွေ့ရပါတယ်။ဟန်လင်းကမွေးနေ့ရှင်မိမိအတွက်ပတ်စံသိန်းလေးစင်နဲ့အဝေးကနေပြီးမွေးနေ့ surprise လေးတစ်ခုကိုပြုလုပ်ခဲ့တာပဲဖြစ်ပါရယ်ဟန်လင်းကတော့အမေကိုအရင်ချစ်ပြီးဂယုဆိုင်တဲ့သားလေးဖြစ်ပြီးတော့အဝေးရောက်နေတဲ့အခါမှလည်းမမေအတွက်သူ့တက်နိုင်သမျှဖြည့်ဆည်းပေးနေရပဲဖြစ်ပါရယ်မိဘကိုသိတတ်တဲ့ဟန်လင်းတယောက်ဒီထက်မကအောင်မြင်မှုတွေကိုရရှိပိုင်ဆိုင်နိုင်ပါစေလို့ဆုတောင်းပေးလိုက်ပါရယ်နော် Channel B ပရိသတ်ကြီးအတွက်သတင်းလေးတွေကိုပြန်လည်ကူးယူပြီးတော့တင်ဆက်ပေးလိုက်ပါရယ်အနုပညာသတင်းလေးတွေကိုပေါ့ပေါ့ပေါ့ပါလေးကြည့်ကြနေဆိုရင်တော့ Channel B ကို Subscribe နဲ့နှိပ်ခဲ့ပေးဖို့မမေ့နဲ့နော်အဆုံးထိကြည့်ပေးခဲ့ကြတဲ့ပရိသတ်တယောက်စီတိုင်းကိုကျေးဇူးအထူးပဲတင်ရှိပါတယ်ရှင်ပရိသတ်တွေအားလုံးနဲ့နောက်တစ်ခေါက်ဗီဒီယိုလေးမှလည်းပြန်လည်ပြီးတော့ဆုံတွေ့ကြပါမယ် Channel B ပရိသတ်ကြီးအတွက်သတင်းလေးတွေကိုပြန်လည်ကူးယူပြီးတော့တင်ဆက်ပေးနိုင်ပါတယ်အနုပညာသတင်းလေးတွေကိုပေါ့ပေါ့ပေါ့ပါလေးကြည့်ကြနေဆိုရင်တော့ Channel B ကို Subscribe နဲ့နှိပ်ခဲ့ပေးဖို့မမေ့နဲ့နော်အဆုံးထိကြည့်ပေးခဲ့ကြတဲ့ပရိသတ်တယောက်စီတိုင်းကိုကျေးဇူးအထူးပဲတင်ရှိပါတယ်ရှင်ပရိသတ်တွေအားလုံးနဲ့နောက်တစ်ခေါက်ဗီဒီယိုလေးမှလည်းပြန်လည်ပြီးတော့ဆုံတွေ့ကြပါမယ်